င်လုံဂရိကုတ်ကိုအခြေခံတဲ့ဖက်ဒရယ်နိုင်ငံတော်ကိုတည်ဆောက်ဖို့အာဏာသိမ်းစစ်ကောင်စီကိုတော်လှန်နေတဲ့အဖွဲ့အစည်းတွေအားလုံးနဲ့လက်တွဲပြီးစ조사အထောက်နေတယ်လို့ KIO KIN ဥက္ကရာဗိုလ်ချုပ်ကြီးအင်ပန်လာကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ဟန်နာကပေးပို့ထားပါတယ်ရှင်။အော်တိုဘားလ25ရက်နေ့မှာကြာရောက်တဲ့ကချင်လူမျိုးရေးအဖွဲ့ KIO 63နှစ်ပြည့်အဖြစ်ကချင်ဘာသာနဲ့ထုတ်ပြန်တဲ့မိန့်ခွန်းမှာ KIO KIN ဥက္ကရာဗိုလ်ချုပ်ကြီးအင်ပန်လာကထက်တွင်ပြောကြားသွားတာပါ။ဝန်ဘုံတန်ချောင်းရတ်ဖုံကเพียงกุมเชมได้เรียนมาสาแพะกับสัตว์ชนิดกาวนทำปังลงกาสติแพะนังปวดตอนไหนก็เช่นลุล่ายป่วยอ่ะสกังสีอาณาชินสนิทกูอันมีเบียดได้ทบีเป็นลงกระดิโกอาชีกันเนฟัดเรนังงันรอตีทองนายบุอาณาติสกังสีกูโดนหลังนี่เดอพ่อซีอาลงเนและด้วยวิจูซาอาทงนี่เดอเช่นพิบาร์เออแพะแพะก็จะได้ลาเรสกังสีอ่ะมิวยารีอตอมมยามาปีดูสติพ่อซีขายดากูตุยอาบาร์เอดาฮาปีดูจริงရန်သူဖြစ်လာနိုင်တာကြောင့်ဒီပြည်သူစစ်ဖွဲ့စည်းခြင်းမှာမပါဝင်ဖို့ဤလန်းရှာရှောင်ရှားကြဖို့လေအလေးနက်ထားသတိပေးတိုက်တွန်းလိုပါတယ်။ကွယ်ရန်လူခါလက်သက်ချောကငုံအကြဝချတုံးတတ်မယုံငိုင်းအာနာရှင်စစ်ကောင်စီရဲ့လုပ်ငန်းတွေမှာအသက်တရောဂုံယူစွာထမ်းဆောင်တာတွေထောက်ခံအားပေးတာတွေမပြုလုပ်ဖို့နဲ့စစ်အာနာရှင်အမြင့်တွယ်တည်မြဲအောင်ပံ့ပိုးပေးတာတွေမှာမလုံဆောင်ကြဖို့လေပြည်သူတွေကိုချစ်ချင်းမေတ္တာစိတ်နဲ့နှိုးဆော်လိုရဲလို့မိန့်ခွန်းမှာပြောကြားထားပါတယ်။กุมเชมกองเสียมาจ่อมงตันกะตายักขักจำเจ้าลำมะกุบเป็นง่าสายสกองสีจองต้ายบีอเจ้าเด้เนี่ยยินใส่เนียบีอกุโลผิดบ่อลายาดาฮาต้ายบีเป็ดสีจิ้งกูอุติสีดากูต่วยหมินลายาเรสกองสีฮาปีตูริโกยันตุตะพวยตัดเผ็ดหญิ้นปั้นให้เสร็จเนียดาจองปีตูริอเมี่ยวอเมียสิบเบ้ช่องเนียบีสิ้นเยทุกข์ขันษาเนียดากูตะกะบาลงกะผิดดินชะชะหมินเนียบีစစ်ကောင်စီကဧည့်စင်းတွေကောက်ပြီးချိန်မှာရွေးကောက်ပွဲကျင်းပမယ်လို့စစ်တပ်ပိုင်းသတင်းမီဒီယာတွေမှာကြေညာနေကြပြီးနီလန်းမှန်မှန်တဲ့အပြင်အခုလိုအချိန်မှာဧည့်စင်းကောက်ပြီးရွေးကောက်ပွဲလုပ်တာကနိုင်ငံရေးအကျပ်တဲကိုဖြည့်ရှင်းနိုင်မှာမဟုတ်ဘူးအဲဒါကြောင့်ပြည်သူတွေဒီလုပ်ငန်းစဉ်မှာပါဝင်အားပေးတာမျိုးမလုပ်ကြပါဘူးလက်ရှိဂျာကာလာမှာအမှုချမ်းတွေအလုံးဟာလုပ်ငန်းဆောင်တာလုပ်ငန်းတွေအလုံးကိုအရင်ကထက်စူးစမ်းအထောက်ရမယ့်ကာလဖြစ်တာကြောင့်ဘိုးကော်မတီကလမ်းညွှန်ဦးဆောင်တဲ့လမ်းစဉ်အတိုင်းအာနာရှစ်နှစ်ကိုတော်လှန်တဲ့လုပ်ငန်းတိုင်းအောင်မြင်မှုရရှိဖို့အစွမ်းအစထုတ်ပြီးတာဝန်ထမ်းဆောင်ကြဖို့နဲ့ KIO ရဲ့ဂုဏ်သိက္ခာကိုတိုက်ခိုက်စေမယ့်လိုရမျိုးရှောင်ကျဉ်ဖို့လည်းပြောဆိုထားပါတယ်။လူမျိုးရေးကြိုးပမ်းမှုအတွင်းမြင့်မြတ်စွာတက်ပေးလူသွားခဲ့ကြတဲ့ကချင်တိုင်းရင်းသားတွေအလုံးအတွက်ဥညွတ်အလေးပြုကြောင်းကချင်လူလတ်ရေးအဖွဲ့ KIO ဖွဲ့စည်းတည်ထောင်ခြင်း63နှစ်မြောက်အခမ်းအနားကိုပေးပို့တဲ့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့တဝန်လာမှာဖော်ပြထားပါတယ်။ကချင်လူမျိုးရေးအဖွဲ့အစည်း KIO ကို1969နှစ်အော်တိုဘာလ25ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာကချင်လူကြီးတချို့နဲ့လူငယ်တွေအစည်းအဝေးကျင်းပကဖွဲ့စည်းခဲ့တာဖြစ်ပါတယ်။ကျွန်မဟန္နာပါ။